အားလုံးပဲမင်္ဂလာပါရှင် Academic Teaching မှာပြောဆိုပါရရှင် Academic Teaching မှာရှေ့ဘက်ကဆိုလို့ရှိရင်တချို့တို့ရေးချရေးတဲ့သင်ခန်းစာလေးအကြောင်းကိုကြားခဲ့ပြီးပြီပေါ့နော်ဒါဆိုလို့ရှိရင်ဒီနေ့မှာတော့ရေးချပဲဒါပေမဲ့တချို့တို့ကမောက်ချလို့ခေါ်တယ်ပေါ့နော်တနည်းအားဖြင့်ဆိုလို့ရှိရင်မောက်ချလို့ခေါ်တယ်ဒါပေမဲ့တချို့တို့ပုံမှန်အားဖြင့်ဆိုလို့ရှိရင်တော့ရေးချလို့ပဲအတန်းထွက်တယ်နော်ဒီသင်ခန်းစာလေးကိုဆက်လက်ပြီးကြားပြသွားမှာဖြစ်ပါတယ်ဒါဆိုတော့ခခွေရေးခခွေရေးခခွေရေးချခခွေရေးချခခွေရေးချဝိသနာလုံးပေါင်းခခွေရေးခခွေရေးချခခွေရေးချဝိသနာလုံးပေါင်းကဲဒါဆိုလို့ရှိရင်ဒီစကားလုံးမှာကြတော့ဘာဖြစ်လို့ခခွေးမှာကျတော့ရေးချကိုဒီလိုလေးပဲမရေးပဲနဲ့အပေါ်ကနေပြီးတော့ရေးရတယ်ဆိုတော့တချို့တို့ဒီလိုလေးပဲရေးလိုက်တဲ့အခါကျလို့ရှိရင်တချို့တို့ရေးရတယ်လည်းအဆင်မပြေဘူးကြည့်ရတယ်အဆင်မပြေဘူးလို့တချို့တို့ဒုတိယကြည့်လို့ရှိရင်ပေါ့နော်နည်းနည်း white line စလင်သဘောဖြစ်သွားတယ်နော်တချို့တို့စကားလုံးကဘယ်လိုဖြစ်မလဲဆိုတော့တိတ်တိတ်ချာချာထူးခြားမှုဆိုတာမရှိဘူးဒါကြောင့်မလို့တချို့တို့ဒီစကားလုံးတွေအကုန်လုံးကဘာဖြစ်လဲဆိုတော့ဒီတိုင်းပုံမှန်ရေးချလေးကားငယ်ဆိုလဲထို့အတူပဲကားငယ်ကိုလည်းတချို့တို့ရေးချထည့်လိုက်တဲ့အခါကျတော့တချို့တို့ဖြစ်သွားမလဲကာကြီးပုံမှန်ဖြစ်သွားမယ်နော်ငါဆိုလဲထို့အတူပဲရေးချထည့်လိုက်တဲ့အခါကျရင်အဆင်မပြေတော့ဘူးဒါကြောင့်မလို့တချို့တို့ကဒီသင်ခန်းစာ6လုံးလုံးကဘာဖြစ်မှာလဲဆိုတော့ရေးချမထည့်ပဲမောက်ချထည့်မယ်တို့တော့တချို့တို့ဆိုလို့ရှိရင်တော့ရေးချအောင်ထည့်ရတာနော်ဒါဆိုလို့ရှိရင်ဘာလို့ရေးချထည့်တယ်မောက်ချထည့်တယ်ဆိုလို့ရှိရင်တော့ဆိုတာကိုတော့ရှင်းလင်းသွားပြီထင်ပါတယ်ဒါဆိုလို့ရှိရင်တော့ဆက်ပြီးတော့စကားလုံးတွေအတိတ်တွေလေးကိုဆက်ပြီးပြပြဝေရပါမယ်အဲဆိုတော့ခခွေရေးခခွေရေးခကြတော့တချို့တို့တိတ်မတော့ဘူးဒါပေမဲ့ခခွေရေးချခကြတော့တချို့တို့တစ်ခါနှစ်ခါသုံးခါလေးကနော်အဲ့လိုပုံစံခအောင်ကြတော့ခခွေရေးချခနဲ့တုံးပြီးခခွေရေးချဝိသနာပေါက်ခကြတော့တချို့တို့ခန္ဓာကိုယ်မှာဆိုလို့ရှိရင်ခရှိတယ်နော်ဘိုက်ရဲ့ဘေးနားမှာခရှိတယ်အဲ့ဒီခကိုတချို့တို့ကအဲ့ခါလို့ရလို့ရတယ်လို့နောက်တစ်မျိုးကတချို့တို့အစားတောက်ဒီမှာဆိုလို့ရှိရင်အချို့အငန်အဆက်အချင်းအခါဆိုပြီးရှိအဲ့လိုအခါအရသာ6မျိုးထဲမှာအခါတဲ့အရသာအခါတက်ကိုတကယ်တော့ခဝေးရေးချခဝစံနှလုံးပေါက်ခါနဲ့ပေါက်မယ်နော်ဒါဆိုလို့ရှိရင်တော့ခကတငန်းစာကိုရေးပုံရေးနည်းရောစုံပုံစုနည်းရောသုံးပုံသုံးနည်းရောနောက်သုံးခုလုံးရသွားပြီလို့ယုံကြည်ပါတယ်ရှင်နောက်နေ့တငန်းစာတွေမှာဆက်လက်ပြီးတွေ့ဆုံကြပါမယ်ရှင်အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်